ကြောင့်လေဒီဇက်ကလုံးကိုတစ်ဖက်သားသုံးပါတယ်ကျွန်တော်တို့လည်းမှားတော့အစက်ဖျားပါတယ်ဘဝအဆုံးကြအခုအဲ့ဒီနေရာမှာလည်းနောက်ပိုင်းကိုတော့ပါတယ်လက်ရှိလက်လုံးလောက်ကိုင်းနေသူဒီစားချခံရတယ်မှန်တယ်ဒီစားချခံနေရပြီမဲ့သူဒီ66ခုနှစ်မှာထုတ်တာလည်းညွန်ကြတဲ့164ဝင်ရကော်မတီရထုတ်လည်းဆိုကြလေးရလေးနေလိုက်ဒီစားချခံနေရရင် ကိုလည်းမငြင်းရလို့မှတ်ယူပြီးတော့ဝိညာဉ်ကိုပြန်ဖြစ်လာရင်သူ့ကိုဦးစားပေးချထားရမယ်ဆိုတဲ့အတွက်သူကလက်မုတ်ငြင်းသွားပါလက်ရှိလက်မုတ်ဖြစ်နေပါတယ်အဲ့ဒီလက်ရှိလက်မုတ်ဖြစ်နေတဲ့အတွက်သူ့ကိုအခြားသူကဒီစားပြောင်းမချတာပါအဲ့ဒီအတွက်သူကနှိမ့်ရှည်လာများလုပ်နေရတာငယ်သမားကလည်းမျိုးသားဒီစားသားတွေဒီဥပဒေဘာတည်နောက်မလို့မလာအောင်နောက်ဆက်မနေငါ့ဘာငါတောင်းကြီးနေမှာလည်းလည်းမလို့
半路弄的呀，就是你有去吧？你你呀嘛，他给了底下车来屋里嘛，那是两路没，那是两路来的，不对路里的，不对两路是啥回事吧？你话呀嘞，马达他们也对路里的，所以呢，不对两路吧？阿莫一家人现在路里那么好吧？那是两路来的，不管不管路里的，不对两路现在呗，心里交关。大家嘛路底下车来屋里小路嘛，阿莫一说啊。连下面那把子路，老百姓没洗走路，第二天嘛嘞，这顿说实话没洗了吧？哎呦，今年嘛，爷爷家第三家台牛不了啊，第三家台牛不了嘛，把伊收他来说，今晚你家搞么的？这个来他妈的，爷爷上面不对，上面这边嘛，今晚你家搞么的嘛？所以，没有那破样，当了他妈米阿年。爷爷那个妈咪偏哪，爸我破是不一样。现在，他急，没爸我，爷爷是没爸我，爷爷是没爸我，看到没那么那么安全的呀？咋的呀？连他妈也给啥？连他妈也连他妈也给啥？大家没路，没路，连他妈也连他妈也给啥嘛？连他妈也来送表看呀？没路，他那哎呀，搞的搞我们班，收收路。你在家来，你有嘛？高温的吃米的，吃个饭。大家们都知道路，老三的来呀，你屋里平时弄啊。大小说明呢，真的也不咋办呢。当月的嘛，过着来的苦，太苦，就那路多苦。今天呢，就是阿比罗，受苦皮阿吧。咱们明天阿比罗个，阿弟爹他妈的，大家生下得把嘛啦，哈。那在龙湾漏了啦，对吗？啊？那在龙湾漏了啦。你们他妈在巴拉木湖？哪里来嘛？哪里把那送去了？八点钟还是？八点钟还没去？那六点是要交，八点没去。哎呦，那他妈太不破样了！那他妈也给啥？那他妈，俺娘是包公，是包公，是这样没出来门嘞，就是包没了。哎，包公你呀，搞不的呀，包里落下来，都落下来是心里呀呗。第二看你落下来，你呀，你呀，没不平静。不有嘛是的，你那个嘛，不有那个，第三吃三里的嘞，生意跑路了，有路有地走的。年纪那么大的，这年纪那么大的，这老年纪的，第二年他妈今年退休的，你说他妈一个，白来的第三，前三年的嘞，谁跑都打，对不对？啊，那么多年的，你不往里收票去？啊，那第三家也没瞧，爸妈你也没领的，啊，这老退休的，把这都没变，没领，没领干的毛皮，我们第三家的，我弄来都没干的，没领着第三家的哩，我靠，靠没了嘛，靠那心里。找我他妈的别送钱，你要嘛低价抢，啊不对外来买也没来，啊不对外哦低价看你弄的呀，你说低价价也不一定要路，你怎么样？杀不了奶奶，他来他妈的走，过今年的老低价不对低价抢的，来他妈的别送钱，哎不对外低价价大了，没本钱的，来他妈的别送钱，没本钱，啊不对低价价看你们嘞，不对外路的们嘞。俺娘不好了，不留心了。俺妈也不是，你讲，你还提了嘛？篮球呢？你还嘛？俺也开心。你讲这一家人呢？我们能生下来？你讲这一家人是搞嘛比的？比我，第六天的对，第六年的六户，只要你家搞么的户，俺奶奶六百公里，俺奶奶的呢嘛？到屋里他妈娘还不送那个嘞？到屋里他爸娃家走，留下呗。他搞那些的嘛？叫那说有上哪嘛？所有的别人搞那些自己不啊，叫那说地交下有地嘛？
ကျွန်တော်ကလုပ်အောင်အဲ့ဒီတော့ဘာဖြစ်ဖြစ်လဲအဲ့ဒီကြည့်ရမယ့်ကောမဒီမှာမြေယာမျိုးစင်ရှင်းနေလိုက်ပါဆောင်ရွက်ခွင့်မလို့တခါတည်းညီသားချက်ထုတ်တာဟုတ်ရှင်းနေပါလိုက်စင်ရရှုပ်ဦးမယ်ဟင်ဒီအမကျတော့ဥပဒေအမိန့်ဘလောက်နီးဝင်တယ်ဘလောက်ရတာဘလို့ဆိုပါတယ်ဒီကြတတ်တာဝင်ဥပဒေကဘလို့ဆိုပါတယ်ကာလစိကတဲ့ဥပဒေကြီးကကာလစိကတဲ့တရားစွဆုံးကာလကဘလို့ဆိုပါတယ်လာပြောဒီနေရာမှာကြီးတော်မီလေယာမြင့်မြတ်ကောမဒီမှာတော့လုံးမလို့တော့ငါလာမခေါ်နဲ့စိတ်ချသွားလိမ့်မယ်အခုတော်စင်းနေတဲ့ကိစ္စအဲ့ဒီနေရာဘာမှမဆိုင်ဘူးမဆိုင်တဲ့အတွက်ရှင်းနေပါတိုင်းရှုပ်တော့မယ်ဆိုပြီးတော့ဒီလိုတောင်းမြင့်ခဲ့တာလည်းဖြစ်ပါတယ်ဒီဥပဒေမှာဒီနည်းဥပဒေမှာလူတွေတိမထားမိတာကနည်းဥပဒေ7ပါနည်းဥပဒေ7ဆိုတာကဗီဇာချဘယ်လိုတွေဗီဇာချရမယ်ဆိုရက်ဘယ်အချိန်ဒီမှာဘယ်လိုဗီဇာချရမယ်ဆိုတာပဲအဲ့မှာစာသားတွေကကျွန်တော်ပြထားပါတယ်လက်ရှိလက်မဟုတ်လောက်ကံနေသူများမရှိလင်နော်ဒီသားချထားတယ်လက်ရှိလက်လုံနေတယ်သိသွားပြီသိသွားရင်မရှိဘူးကွာအခြားဒေသပြောင်းသွားတယ်ဒီလေတွေရှိနေတောင်ဝင်ကြီးစပါးတွေလည်းရောင်းလုံနေအောင်သူစကမ်းနဲ့ဆိုင်အောင်မရှိအေးတာပဲမြို့ပေါ်တက်ပြီးနော်စိတ်ကမ်းမှာတော့အကုန်လုံးကြမထမ်းစားတော့မယ်ဆိုပြီးလေတွေပြုတ်ထွက်သွားခဲ့ရင်အဲ့ဒီလေမျိုးပြန်လည်သိရမယ်လုပ်ပါမျိုးပြေးရမယ်အရင်ညမှာတရင်ကြားမိတော့လက်စီလက်မလို့ကောင်ကမရှိဘူး။သိပြီ။သိသွားပြီ။သိပေါ်လို့လူကြီးလက်စီလက်ငုပ်။သူသားသမီးကကုတွဲလုံနေတယ်။ကုတွဲလက်ငုပ်ရှိနေသေးရင်လက်ငုပ်ရှိရဲ့လို့ပြောအောင်။သူလက်သေးပြီ။သားသမီးကရောမှအတူနေပြီးတော့သူနဲ့လူလုံနေတာမဟုတ်ဘူး။ညှို့တက်ပြီးတော့ကောင်းနေတာလို့လုံ။အဲ့လိုလုံနေဆိုရင်ကျွန်တော်တို့ဒီစားရုပ်ကလက်ငုပ်ပြတ်တယ်လို့ခေါ်တယ်။လမုတ်ပြရင်ဘလို့ဒီစားချရေးရတယ်နော်အောက်ပါအတိုင်းဒီစားချရအောင်ညီစားလူသမားညာဆိုင်ရင်းသားများအပါဝင်လေရလူသမားများဒုတိယဦးစားပြီးလေရမျိုးမျိုးလောက်နေဒီစားများအဲ့တော့ထိုင်ကညာမှာလေလုံနေတယ်တောင်းတော့ညို့မှာကုမ္ပဏီမှာသွားလုံနေတယ်အဖေအဖေညီပြောတယ်အားကျွန်တော်တို့ရဲ့ညမာကရတူရသားတွေအားလုံးကမြမတလေးထုံတန်းဥပဒေကိုခေါင်းမှာစွန့်နေကြတာဟုတ်။ရင်းကြားဆိုင်မိကတည်းကတာသမီးကိုဆက်ခံရမယ်။စွန့်နေတာ။လာမပြောနဲ့ဒီဥပဒေမှာကြီး။ရလေးစစ်လက်ကိုလောက်ကင်နေသူများမရှိရင်အဖေညမာနေပြီးလဲလုံနေတယ်မသေးဘူး။မြို့သားကပြန်လာမယ်။ဒါကျွန်တော်အဖေလက်ကိုလေဟုတ်တယ်မိဖေလက်ကိုမိဖေဆုံးပြီ။အဲ့ကျွန်တော်နာမည်ဖောက်ပြီးဒီရမီယာကောမဒီကလှဲ့အောင်ကြည့်ဘူးဒီဟာစာသားကြီးလေကုတွဲကကုတွဲလက်မမဟုတ်ဘူးလေသူကမြို့တဲ့လုံနေတာလေအဲ့တော့လက်မကပြတ်ပြီလှဲ့လို့ကြည့်မှာမဟုတ်ဘူးအဲနည်းနည်းလေးရင်းရင်းနဲ့တချင်းလေးဆိုပြလိုက်မယ်ပြန်ပြီးတော့မစင်းစားနဲ့ပြန်ပြီးတော့ဒါပဲအဲ့လက်ရှိလက်မလုံကောင်မရှိဒါသမီးပေးရမယ်ဘုလို့မပါဘူးမြို့လေးအခုကလက်ရှိလောက်ကလူလူများကဆက်လက်လုပ်ကြရင်မြင်းဆိုရင်စက်ခိုင်းတဲ့အတိုင်းမဆိုင်ရင်ညာလေညာတိုင်းကြီးနဲ့မိသားလူသမားစင်းသားတွေနဲ့နေရာမျိုးမျိုးတိစားရင်မချရမယ်သူဆိုမျိုးသူသားသမီးချရမယ်မပါဘူးသူတို့လက်မုတ်တာမရှိပါတော့ပင်မဲ့ဖြစ်ဖြစ်တောင်ပြက်တောင်မကြည်မဲ့ဖြစ်ဖြစ်တောင်ပြက်ွက်ရင်မဲ့ဖြစ်ဖြစ်လုံးပိုင်းမှာရုပ်သိမ်းလိုက်နေဒီပုံမှာဒီမျိုးတွေကအဲ့ဒါဆိုရင်အဲ့ဒီကာလကမိမလူညို့နေတဲ့သားသမီးကသူ့နာမည်ပေါ့မရလို့သူမတရားသိမ်းခံရပါတယ်ဆိုရင်သူ့ရဲ့ပြောဆိုချက်ဟာမိမတွေနဲ့မညီဘူးသူတော်ဝင်ကြီးကမရောလို့စိတ်ဆိုင်တဲ့အတိုင်းစီမံရေးဌာနမဆိုင်လို့လုံးပိုင်းကရုပ်သိမ်းရင်သူမတရားသိမ်းခံရပါတယ်ဆိုတာအခုဒီမျိုးတွေကဒီကတောင်ပြက်ွက်တာဒါကိုကျွန်တော်တို့ကခွဲခြားပြီးတော့စစ်ဆေးနိုင်ဖို့လိုအပ်ပါတယ်ဒီမျိုးတွေစကလုံးကဘောက်ပွဲမှာလုံနေတဲ့အခြေအနေတွေအများကြီးရှိပါတယ်ဒါကိုသိကြအောင်တို့တော့အဲ့ဒီကာလကတော့ရှင်းရှင်းပြောရရင်တောင်လေသမားညာနဲ့ပဲဖွဲ့စည်းထားတာဖြစ်တယ်လေသမားတွေကလေသမားအချင်းချင်းဘဝလိုစာနာတက်လို့တဲ့အတွက်
မျိုးနဲ့အချုပ်မှုကော်မတီခင်မာရောပြည်သူ့ကောင်စီခင်မာရောဒါတွေပြဿနာအများကြီးမရှိခဲ့ပါဘူးအယူခံတက်ရင်မြို့နယ်တို့တိုင်းတို့မှာလည်းကျွန်တော်တို့အယူခံမှုတွေနဲ့ပြန်လည်တက်မှပြီးခဲ့တဲ့အမှုတွေလည်းအများကြီးရှိခဲ့ပါတယ်တော့ဘာဖြစ်လာလဲဆိုတော့နောက်အတာနိုင်ငံကခင်မာပါလေဒီတော့ပြည်သူ့ကောင်စီလုံမှုဆောင်ဖွဲ့ကိုကျေးရွာမြာကော်မတီကအစားရပ်ကွက်နေကျေးရွာအုပ်စုပြည်သူ့ကောင်စီလုံမှုဆောင်မှာသိစားချရတယ်နောက်ဝတ္တအာနာရဲ့သိလိုက်ကောရက်ွက်နဲ့ကြိုးရအောင်ဆိုမြို့ပြောင်းမှုဆောင်ရွက်ဖွဲ့ဖြစ်သွားပြီဖြစ်တော့လေအဲ့ဒီရဝတ္တကဒီစားချအဲရောက်ပြီးတော့နိုင်ရကခေရောက်တော့လေရက်ွက်အေဂျန်တာယာရဲ့ဖွဲ့ဝေးကောင်စီဖြစ်သွားတယ်သူကဒီစားချအဲ့ဒီကာလမှာတော်တော်လေးဗျာမာတာဖြစ်ခဲ့တယ်ဒါကိုကျွန်တော်ခစ်ဖို့ခွဲကြသိမြင်နိုင်မှုပြောတာဒီစားချမယ်လုံပိုင်ဝင်ရုပ်သိမ်းမယ်ဆိုတဲ့ဟာတွေဟာအဲ့ဒီရဝတာရရကခင်မာတော့တော်တော်ချွတ်ချော်မှုတွေတော်တော်များများကိုကျွန်တော်တို့တွေ့ကြရပါတယ်။ဘာကြောင့်ကျွန်တော်ပြောတယ်လဲ။စီကားပြက်လေ။တောင်းကြီးရောင်းရလေ။တောင်းကြီးရောင်းလို့ကြီးကတော်တော်များများနေခဲ့တာလေ။အဲ့တော့တောင်းဝင်ပြဿနာတဲ့အခါမှာဘာလို့တောင်းဝင်ကြီးမရောင်းရင်စီကားပြက်တယ်။စီကားပြက်ရင်အဲ့ဒီကိုလောက်ပဲကိုပေးထားဆိုလောက်ပဲကိုရုပ်သိမ်းတယ်နော်လောက်ပဲလို့ယုတ်သိမ်းတယ်လောက်ပဲလို့ယုတ်သိမ်းလိုက်ရင်ဥပဒေရပါတယ်လေရမဲ့ကိုဦးစားပေးပြီးတော့ဦးစားချအဲ့ဒီမှာစတာပဲကျွန်တော်တို့လည်းပါပါတယ်ဌာနဆိုင်ရာများအနေနဲ့တပ်ဖွဲ့တွေလည်းတပ်မတိုင်းတပ်ဖွဲ့လည်းရှိပါတယ်ဘောလုံးမိမိရဲ့တပ်မတော်တိုင်းတပ်ဖွဲ့တွေမှာလည်းမိမိရဲ့တပ်မတော်သားတွေကိုတပ်သား6ညီအတွက်ဆောင်ရွက်ပေးရမယ်ကျွန်တော်ဌာနဆိုင်ရာတွေမှာလည်းပဲသာသနာ့ဝင်နေလို့ဝင်ကြွေးနေကြတဲ့ဝင်ကြီးဌာနနေကြတဲ့အသက်တာ6ကြီးအတွက်ပေးရအဲ့ဒီကာလမှာဆိုရင်ကျွန်တော်တို့နိုင်ငံခက်မှာဆိုရင်ကျွန်တော်တို့ဒီခန္ဓာဆိုင်ရာဝင်နေဘာလို့ပေးရတယ်ဆိုတော့စာဆိုရင်အိမ်တော်မရှိတဲ့ဝင်နေကို12ပြီအိမ်တော်ရှိတဲ့ဝင်နေကို14ပြီလက်စင်အခမဲ့ပေးရစီဝိဒါအခမဲ့ပေးရအတားမှာဟင်းကြီးရဲ့လာစေထောက်ပံ့ပေးရမယ်အခမဲ့ဝန်တိုင်းရဲ့သာသမီတွေကျောင်းထွက်တဲ့အချိန်မှာပညာသင်ထောက်ပံ့ကြည့်တဲ့ကျောင်းဝတ်ဆောင်အခမဲ့ပေးရအဲ့လိုပေးမရမယ်မပေးနိုင်ရင်အဲ့ဒီနှုတ်နဲ့အုပ်ချုပ်မှုခဲအုပ်ချုပ်မှုအလောက်ကနှုတ်ထွက်စတာတင်မှာဒီလိုခိုင်းပြီးအရင်ပါလာတယ်လေမြင်းတို့ဆောင်ရရရင်ဒေသခံမိသူများအပေါ်ဝင်လို့ဝင်လို့မဖြစ်စေရတဲ့မျိုးဌာနအလိုက်တတ်တာချောင်းကြီးလုပ်ငန်းများကိုစိုက်ကျိုးရင်းမွေးမြူများဖြင့်အကောင့်တေဖို့ဆောင်ရနေအကောင့်တေဖို့ဆောင်ရနိုင်မှုအခြေအနေများလာစဉ်ပထမပတ်အတွင်းအမိတင်ကြရင်ဉာဏ်ကြတဲ့ကလာတော့ဘယ်လိတန်ရင်တော့လည်းရှိဘူးလားရှိဘူးကျွန်တော်မျိုးတော့အခြေအမှုခဲအခြေအနေကတော့တိုင်နိုင်ငံအနှံ့လျှောက်ပြောင်းနေတော့ဘယ်မှမလည်းမရှိဘူးအိမ်တော်အနိုင်နိုင်ရင်အဲ့တော့ဘာလို့မလုပ်နိုင်လဲသမောရဥကရာနိုင်ငံရောရောရောဥကရာမတိုင်မို့တိုင်မို့တော့မလို့အဲ့ရောတက်ကြတိလောက်နေနိုင်နေလीတက်စကားပေါ်တက်စကားလူမျိုးရေးချတာတဲ့တက်ကြတိလောက်နိုင်နေအဲ့တော့ဒီမှာလောက်ပဲဝင်ရုပ်သိမ်းတာနဲ့ပြိုင်နေဘာပြောလဲကဲရောရောဥကရာဥကရာခင်ဗျားဒီလောက်ပဲဝင်ရုပ်သိမ်းနေလေကလက်မရမယ်ချရမယ်မလားဟုတ်ကဲ့ချရပါမယ်ကဲချရမယ်ဆိုရင်ကျုပ်တို့လက်မယူလေကားပြီးမှာသိရအေးကျုပ်တို့ချမတတ်နိုင်ရောက်တော့ခွရရရကောက်ခွရလောက်ပဲဝင်ချပေးရပဲတီးစားချတာနော်တီးစားချတဲ့အတွက်တရင်နာမည်နဲ့တီးစားချတဲ့လေတွေထွေးအောင်နာမည်နဲ့တီးစားချတဲ့လေတွေမြေစင်းနာမည်နဲ့တီးစားချထားတဲ့လေတွေရှိခဲ့ကြအဲ့ဒီကလာအဲ့ဒီကနေဒီတီးစားချတဲ့ဥပဒေကိုရုပ်သိမ်းပြီးတော့နောက်ဆက်နေလေယာဉ်မီဥပဒေကိုလည်းပြထမ်းလိုက်တော့ဘာထွက်လာလေယာဉ်ဥပဒေမှာပုံစံခေါင်းလျှောက်ပါမျိုးရှိသူကပါတယ်ဥပဒေမှာပြထမ်းသူကတည်စဲမြည်ရတဲ့ဥပဒေညီတရင်လက်မောက်လက်ကိုလက်ရှိလက်ကိုလောက်တိုင်းနေသူအဲ့တော့တရားချတိုင်းဥပဒေကတရားချထခံရတဲ့တက်ဌာနကပုံစံခေါင်းလျှောက်ပါမျိုးရှိသူဌာနဖြစ်သွားရောချိန်ချိန်ရမှာအဲ့လိုချိန်ယူရမှာနော်ဥပဒေကိုဟုတ်တယ်သူဒီဝင်မပြရမ်းငယ်တည်စဲဥပဒေရတိစားချတိုင်းဥပဒေရတက်ကတိစားချခံရတာလေခရုတ်ကတိစားချခံရတာလေရင်းစင်းကတိစားချခံရတာလေညီရဲ့ဥပဒေနဲ့ရှောက်ရင်ပု
ကျောင်းနာမနဲ့ပုံစံခွင့်ထွက်သွားတာဒီကိစ္စအကြီးကိုကျွန်တော်ကတိုင်းဆိုင်အနေနဲ့သူ့တမန်တော်ဥပဒေကြီးတိုင်မလားဘုရားခွင့်ထွက်နေတဲ့ညီတခုကိုကြီးရောမှာပဲကြီးရောအုပ်စုလေယာဉ်စီမံမှုဖွဲ့မှာပဲမိအောင်ခင်ဖွဲ့ပြီးတော့ကိုယ့်ညီကိုပြန်ယူမှာဘယ်လမ်းကြောင်းကပုံပြန်တယ်ဘလို့ကပုံမြင်ဆက်တယ်လေဒါစဉ်းစားပြီးတော့ကိုယ်ပြန်ပြီးရှင်းရမှာမိဘနေယူတော့မလို့ဝင်ကြီးရောက်တော့မလ
နေတော့ငါတိစားကြတာအဲ့လိုဟုတ်ဘူးဒါပေမဲ့တကယ်လုံးနေတာဘလူးဒါကမလို့နေရာမူကင်းမှာအခုလျှောက်ထားနေရနိုင်မေးလိုက်တယ်တက်ကိုချထားတယ်ဘုန်းတော်ခွန်းကရုပ်သိမ်းတော့ရုပ်သိမ်းပါမယ်ခေုံးကိုချထားတယ်ဘုန်းတော်ခွန်းကရုပ်သိမ်းတော့ဒီလမ်းကြောင်းနဲ့ကျွန်တော်တို့ကအဲ့ဒီလမ်းကြောင်းမယွေးပဲနဲ့ဥပါလေးတင်ပြီးတော့ဒါကြီးရမြေစစ်စစ်မြေစစ်အဖွဲ့စစ်စစ်ပြီးတင်းနေတော့နှစ်ပေါက်သွားမယ်အဲ့ဒီကိစ္စကြီးပြီးမှာမဟုတ်ဘူးအဲ့တော့ယောဂါကလည်းစေချင်တယ်မိမှကျွန်တော်တို့မြည်ပြီးပြန်ရနိုင်ဒါရယဥပဒေတွေကတင်းတာမြင်လက်မြင်လက်မြည်ရဥပဒေဒါမနေ့ကဆရာဦးဆောင်ကပြောသွားပြီးကျွန်တော်ဒီမှာနည်းနည်းလေးပဲပြောတော့မယ်ပါတယ်အကြောင်းကြီးမျိုးကြောင့်ဆွတ်လွတ်ထားသည်မြည်အဲ့ဒါတက္ကနာတက်ဆုံးမယ်ဒါရရယ်ဥပဒေကိုမပြင်နိုင်ရင်ရှင်းမရဒီမို့လဲကျွန်တော်တို့အဆိုပြုတယ်အမျိုးသားလွတ်တော်ဥရိယံကော်မတီကကျွန်တော်တို့အဆိုပြုတဲ့စာသားကိုလက်ခံတယ်ဒါနဲ့ပြည်သူလွတ်တော်ရောက်တဲ့အခါမှာမူလအတိုင်းပြန်လဲတမ်းမလိုက်တဲ့အတွက်ယနေ့အထိဒီလေးပဲပြုစုချက်ပဲဖြစ်လွတ်တော်နဲ့ရကွဲလဲချက်ကိုပြည်တော်သူလွတ်တော်မှာပြန်တင်တယ်မဲခွဲတယ်မဲခွဲတော့ပြည်သူလွတ်တော်ကလည်းသူ့အဆိုအတွက်ပဲမြို့တော်ကိုယ်စားလှယ်တွေကမဲပြီးတယ်ဝိဇ္ဇာလွတ်တော်ကိုယ်စားလှယ်တွေကလည်းသူတို့ရဲ့ပြင်ဆင်ချက်တိုင်းမဲပြီးတယ်မဲပြီးတော့ဒီသူလွတ်တော်ကလူများတော့ဒီသူလွတ်တော်ကအတိုင်းပဲဆက်လက်ပြီးအတီးဖြစ်နေတယ်နေ့အထိဒီပုံမှန်ကြီးကမပြင်းနိုင်ဖြစ်နေရတယ်ငွေရတာကမှအကြောင်းပြီးတော့မှဒီမျိုးနဲ့မျက်လက်မြင်ရင်းများဥပဒေဘလို့ပြင်နေမလဲဆိုတာကိုခရိုင်စင့်ဒီနေ့တိုင်းအစင့်အကြီးအကဲများနဲ့ရုံးတို့အကြီးအကဲများနဲ့ကျွန်တော်တို့အဆင်ပြေလုပ်တဲ့အခါမှာမြန်မာအမြင်စင်မှုတွေခရိုင်အမြင်စင်မှုတွေကိုယ်တိုင်ကဒီပုံမှန်ကြီးပြင်နေမှာလေဒီပုံစံကြီးပြင်တော့တရုတ်ကိုယ်တိုင်ကပြောတာနော်အဲ့ဒီတော့ခရိုင်ကနားထောင်ရင်မြေစင်းပေါ်မှာတမျိုးမြင်နေတဲ့အမြင်တွေပြောင်းသွားနိုင်တယ်ဒီပုံပေါ်မှာဘယ်ပုံမှန်အကြောင်းကြောင်းယူပါမလဲကျွန်တော်တောင်းရတဲ့ဒေတာမှာမြန်မာတွေဒုက္ခရောက်တာဒီပုံမှန်ကြောင်းမြန်မာတွေဒုက္ခရောက်တာဒီလိုပြင်နေတယ်ဟာသူသူပိုင်နေတယ်ကြားနေတော့သူစုနေပါကြတာဒါကြီးဟာဒါဖြစ်ရင်ကျွန်တော်တို့ဌာနဆိုင်ရာတွေကိုတောင်းတသမားတွေကိုဒါပြင်သက်တယ်လို့ဒီမျိုးပေါက်လာကြတယ်ကျွန်တော်တို့ကြိုးစားကြရတယ်ဒါကြီးမပြင်နိုင်ဘူးဒုက္ခရောက်ပြီဒီမှာလည်းတိစားခံယူလို့ကံကြပြီးအကြောင်းလို့ဆွတ်လွတ်ထားတဲ့လေယာဉ်တွေကတော့မြေလို့မြေလက်နေနဲ့ပါတော့တော့ကျွန်တော်စကားမပြောလို့ပါဘူးเนาะဒါဥပဒေပေါ်ဝင်သွားရင်เนาะဥမာရင်းနဲ့ခွင်းနေမှာเนาะစိုက်ပြိုးနေရတာဒီအရာစိုက်တာတနေ့မစိုက်တာတနေ့စိုက်တာတနေ့မစိုက်တာတနေ့ဖြစ်နေလို့ဒီလေတော့ဘယ်လိုဝင်သွားတာ ਉਹ ကျွန်တော်တို့သိပြီတော့မပြောလို့ပါဘူးဥပဒေဘာဝင်နေတဲ့ဥပဒေကိုပြင်ရဒါပေမဲ့ညီရဲမှာစိုက်နေတဲ့နေကကုမ္ပဏီကိုလောက်ပိုင်ကိုပြည်တယ်ပါသွားတာကတော့ကျွန်တော်တို့အခုမျက်လုံးမြင်လက်မြင်ညာစီမံခန့်ခွဲမှုပြင်စင်တဲ့ဥပဒေအရကျွန်တော်တို့ပြန်တောင်းရတယ်ကုမ္ပဏီကဆုံးလုပ်ပေးမှာအခုပြင်စင်ရရရော်ချင်းနေတာကြီးပေးမှာဒါကဤသူစိုက်နေတဲ့နေရာကုံတူချပေးသွားတဲ့မြင်မှာပါသွားရင်တော့ဥပဒေပေါ်မဝင်ပါဘူး။ခုပြင်စတဲ့ဥပဒေကကျွန်တော်ရောက်နေတဲ့နေရာကြီးတောင်းဆိုပိုင်ခွင့်ရှိပါတယ်။ဒါလေးကိုတော့ဒီနှစ်ခုကိုတော့ခွင့်ရပြီးတော့မြေလွတ်မြေလွတ်ဥပဒေကယူသွားတဲ့ဆိုတိုင်းကျွန်တော်တို့ဆုံးမမှာမဟုတ်ပါဘူး။ကျွန်တော်တို့မှာအကျိုးခံစားခွင့်ရှိပါတယ်။